င်္ဂလာပါရှင် VUTV သတင်းလောကအစီအစဉ်ကကြိုဆိုပါရစေ VUTV စနစ်ကို American Bronze Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီရှင်ဆေးဟုတ်ချုပ်ရေးကြေညာထားတဲ့မြို့နယ်တွေအပါအဝင်ရန်ကုန်ကနေရအတော်များများမှာဒီကနေ့လေဆေးရနာသိမ်းမှုကိုစတင်တဲ့ဆန္ဒပြပွဲတွေကတော့နေ့ပိုင်းရောညပိုင်းပါမှာဆက်ရှိနေပြီးတော့ဒီဖြိုခွင်းခံရမှုတွေအတွင်းမှာတော့တိတ်ဆုံးသူတချို့လည်းရှိခဲ့ပါတယ်စစ်တပ်အာဏာပိုင်တွေဘက်ကနေဒီရက်ရွာရက်ွက်တွေအတဲထိဝင်ပြီးတော့လိုက်လံဖြိုခွင်းတာတွေရှိတာကြောင့်ပြည်သူတွေဘက်ကလည်းတတ်နိုင်သလောက်အကာအရံတွေလှုပ်လာကြပါတယ်။ညီမတို့ညဘက်တပိတ်တွေအတွက်ကိုလုံခြုံရေးအတွက်လည်းနောက်တစ်ခါကျတော့ဒီရက်ွက်နေပြည်သူတွေကစိတ်ထိတ်လန့်နေတဲ့အခါရှိရပါတော့။လက်နေတဲ့သူတို့ဝင်ချင်းတို့ဝင်ထွက်ချင်းထွက်နေတဲ့အပေါ်မှာဒါရက်ွက်နေပြည်သူကိုလုံခြုံစေချင်တဲ့သဘောနဲ့ကျမတို့လူငယ်တွေကနေပြီးတော့ဒါဆော့ဆောင်ပြီးလုပ်ပေးထားတာ။ဒါကျမတို့အနေနဲ့အဟံတာတစ်ခုပဲဖြစ်တယ်ဆိုတဲ့သဘောပဲရှိရပါတော့။ဒါသူတို့ကဟိုအော်စစ်ကျင်နာလိုက်တဲ့သဘောပေါ့သူတို့အနေနဲ့ဆိုလို့ရှိရင်စိုက်တုံဝင်မယ်ထွက်မယ်ဆိုတဲ့အပေါ်မှာကျမတို့ကတော့ဒါကာကွယ်နိုင်တော့ကာကွယ်ရမယ်ဆိုတဲ့သဘောအနေထားပဲရှိတာပေါ့မကာကွယ်အောင်ဆက်ဆောင်လို့ရှိရင်ကာကွယ်တာကတော့ကျမတို့အတွက်လုံခြုံမှုတစ်ခုတော့ရှိတယ်လေနောက်ဆုံးအဟံအတာတစ်ခုရှိတယ်ဒါဝင်ကျင်သလိုဝင်လို့မရဘူးဆိုတဲ့ဟာကိုလည်းကျမတို့ဘက်ကပြရုပ်တစ်ခုဖြစ်တော့လမ်းမပေါ်ကအတားစီတွေကိုစေအုပ်ချုပ်ရေးတပ်ဖွဲ့တွေကလိုက်လံဖယ်ရှားတာမီးရှို့ဖျက်ဆီးတာတွေလုပ်နေပေမဲ့ရန်ကုန်မြို့နေရာအတော်များများမှာဒီပြည်သူတွေဘက်ကလည်းအတားစီတွေကိုပြန်ပြီးတိစောက်နေကြတာပါဒီကနေ့မနက်လင်းအားကြီးအချိန်မှာမင်္ဂလာတောင်ညွတ်မြို့နယ်တဲ့ဆေးရနာပိုင်တွေဘက်ကပြစ်ခတ်လို့လူတဦးတနက်ထိမှန်သိဆုံးခဲ့ပါတယ်။ထလိုင်မြို့နယ်မှာလည်းဒီကနေ့ညနေပိုင်းကဆန္ဒပြနေရာကိုစစ်တပ်နဲ့ရဲတပ်ဖွဲ့တွေကပြစ်ခတ်ဖြိုခွင်းလို့ပြည်သူတဦးဦးကောင်းထိမှန်သိဆုံးခဲ့ပါတယ်။ဆေးဥချုပ်ရေးကြညာထားတဲ့လှိုင်သားရာတောင်တကုံမြောက်ဥကလာတို့မှာလည်းဒီမနက်ပိုင်းပြစ်ခတ်မှုကြောင့်ထိခိုက်ဒဏ်ရာရတဲ့သူတွေရှိတယ်လို့လူတချို့ဖမ်းဆီးခံထားရပါတယ်။မြောက်ဥကလာမှာဒီကနေ့ညနေပိုင်းကလက်ဖက်ရည်ဆိုင်ထိုင်နေတဲ့လူငယ်အယောက်20နီးပါးဖမ်းဆီးခံခဲ့ရတယ်လို့မြို့ကန်တွေကပြောပါတယ်။ဒါပေမဲ့ဆန္ဒပြပွဲတွေကလည်းရက်မသွားပဲဆက်ပြီးတော့ရှိနေပါတယ်။နေ့စဉ်ရက်ဆက်ဖြိုခွင်းခံရတဲ့တင်ငန်းကျွန်းလှိုင်စမ်းကြောင်းကြည့်မြင်နိုင်တဲ့မြန်ကုန်းမြို့နယ်တွေကတပိတ်စစ်ကြောင်းတွေလည်းဒီကနေ့ဒီစစ်အာဏာပိုင်တွေနဲ့ထိတ်တဲအင်ဆိုင်တာတွေရှိခဲ့ပြီးဖြိုခွင်းခံရတာဖမ်းဆီးခံရတာတွေရှိခဲ့ပါတယ်။ဆန္ဒပြပွဲတွေကိုဒီအာဏာပိုင်တွေဘက်ကနေလိုက်လံဖြိုခွင်းနေတဲ့အပြင်ရက်ွက်ထဲလမ်းကြားတွေထဲကသူတွေကိုဖမ်းခေါ်ပြီးလမ်းပေါ်ကအကြအစီတွေကိုတင်းအာဓမဖယ်ရှားနေတယ်လို့မျက်မြင်တွေ့သူတွေကပြောဆိုကြပါတယ်ရှင်။ဆေးရနာသိမ်းမှုကိုစန့်ကျင်ဆန္ဒပြပွဲတွေကိုနှိမ်နှင်းမှုအတွင်မှာလူအများပြားတိတ်ကြေခဲ့ရတဲ့ရန်ကုန်တိုင်းနှိုင်းသာယာမြို့နယ်ကနေလူတွေအများပြားပြောင်းရွှေ့ထွက်ခွာနေကြပါတယ်လုံယုံအများအပြားရှိပြီးရွှေပြောင်းလုတာအများစုအခြေချနေထိုင်ရာလှိုင်းသားရမှာစီယုတ်ချုပ်ရေးအမိန့်နဲ့နေရောညပါအဖမ်းဆီးတွေရှိနေတယ်လို့ဒေသခံတွေကပြောပါရယ်အင်္ဂါနေ့မှာဆက်ယုံမိလာမှုချက်ဖြစ်တယ်လို့လည်းဒေသခံတို့ကပြည်ဝေးကိုပြောပါရယ်အာဏာပိုင်တွေဘက်ကမိုဘိုင်းအင်တာနက်ကိုတနည်းလာနေကစဖျက်တောက်ချပြီးရန်ကုန်မှာသွားရင်းလာရင်းနဲ့ဆက်သွယ်ရေးအခက်အခဲတွေလည်းရင်ဆိုင်နေရတာပါလှိုင်းသားရမှာမလုံခြုံတော့တာကြောင့်နေရက်ကိုပြန်ကျရတာလို့ထွက်ခွာသူတချို့ကပြောပါရယ်အင်္ဂါနေ့ကဆန္ဒပြပွဲတွေအတွင်းမှာတိတ်ဆုံးသူအနည်းဆုံး2ဦးရှိခဲ့တယ်လို့လည်းနိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPPB ကသတင်းထုတ်ပြန်ထားပါရရှင်။နိုင်ငံတော်ဆေးရနာသိမ်းမှုစန့်ကျင်ဆန္ဒပြပွဲတွေကိုစစ်တပ်ကအကြမ်းဖက်အင်အားသုံးဖြိုခွဲနေပေမဲ့ဒီနိုင်ငံတော်မှာရှိတဲ့ဆန္ဒပြသူတွေကလည်းဆက်လက်ချီတက်ဆန္ဒပြနေကြဆဲဖြစ်ပါတယ်။ဒီကနေ့စကိုင်းတိုင်းကလေးမျိုးကဆန္ဒပြလူစုကိုပြစ်ခတ်ပြိုခွင်းလို့တဦးသေးဆုံးပြီးသုံးဦးထက်မနဲ့ဒဏ်ရာရရှိခဲ့ပြီးဖမ်းဆီးခံရသူတွေလည်းရှိတယ်လို့ဒေသခံတွေကဖေးဝေးကိုပြောပါရယ်ဖြိုခွဲခံရပြီးမှတွင်ပဲကလေးမျိုးဒေသခံတွေကတော့မြို့ရဲ့တခြားနေရာတွေမှာထိုင်သပိတ်ဆက်ပြီးတော့ဆင်နွှဲခဲ့ကြပါရယ်လာရှိုးမျိုးမှာတော့စစ်သုံးရဟတ်ရင်တွေမြို့ပေါ်ဝဲပြန်နေတာကြောင့်ဒေသခံတွေထိတ်လန့်နေကြပါရယ်အရင်ရက်တွေတုန်းကပြစ်ခတ်ပြိုခွင်းခဲ့လို့လူသေဆုံးခဲ့ရတဲ့မုံရွာအောင်လန်းမန္တလေးကောလင်းဒဝဲစတဲ့မြို့တွေမှာဒီကနေ့ဆေးရနာရှင်စန့်ချီဆန္ဒပြလူလူတွေအင်အားအများပြပါဝင်ပြီးပုံစံမျိုးစုံနဲ့လမ်းပေါ်ထွက်ဆန္ဒပြနေကြပါတယ်။ရဲနဲ့စစ်တပ်ဖွဲ့တွေရဲ့အကြမ်းဖက်ဖြိုခွဲမှုတွေကိုရှောင်နိုင်ဖို့အတွက်ဆန္ဒပြသူတွေကမနဲ့အာယုံတက်ချိန်တွေနဲ့ညဘက်တွေမှာထိုင်သပိတ်ဆန္ဒပြကြတာတွေလှုပ်ကြတဲ့အပြင်ကျွေးကြော်သံတွေကိုစာရေးသားပြီးလမ်းမပေါ်မှာချထားတဲ့လူမဲ့တပိတ်တွေနောက်ကျဆုံးသွားတဲ့သူရဲကောင်းတွေအတွက်လှုပ်ပေးကြတဲ့ဝဉဉ်တပိတ်စတဲ့နီလန်းမျိုးစုံနဲ့ဆရာနာရှင်ကိုကန့်ကွက်ဆန္ဒပြနေကြပါရဲ့ရှင်ဒီမနက်ကမှစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းလက်နက်မဲ့ပြည်သူတွေကိုလက်နက်ကင်ထားတဲ့လူနည်းစုကအကြမ်းဖက်ဖမ်းဆီးနှိပ်စက်တပ်ဖြတ်နှိမ်နှင်းနေတာတွေကိုအမြန်ဆုံးရပ်တန့်ရေးတာဝန်ရှိသူတွေကညွှန်ကြားပေးဖို့နိုင်ငံတော်တန်ခမဟာနာယကအဖွဲ့ကတောင်းဆိုလိုက်ပါတယ်
ပြည်သူတွေရဲ့ပိုင်ဆိုင်မှုတွေကိုလူရဲဖြည့်ဆည်းနေတာတွေလုံးဝမဖြစ်ရအောင်ကာကွယ်စောင့်ရှောက်ပေးဖို့မျိုးဆက်တဲ့လူငယ်တွေရဲ့အနာဂတ်ကိုထည့်သွင်းစဉ်းစားဖို့နိုင်ငံရဲ့ပုံရိပ်ကျဆင်းစေမဲ့လုပ်ရက်တွေကိုရှောင်ရှားဖို့နဲ့မေတ္တာတရားလက်ကင်ထားပြီးတွဲဆုံနှိမ့်နိုင်အဖြေရှာဖို့နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ CRO တွေကမေတ္တာရက်ခံတိုက်တွန်းတောင်းဆိုတဲ့စာတစောင်ဒီကနေ့ပဲထွက်လာတာပါမြန်မာနိုင်ငံမှာဆီယနာသိမ်းမှုအပြီးလူရည်ရာနဲ့ချီတိုက်ဆုံခဲ့ရပြီးတဲ့နောက်တန်ခါနာယကအဖွဲ့ကပထမဆုံးအကြိမ်ကြေညာချက်လည်းဖြစ်ပါတယ်မြန်မာနိုင်ငံရင်ဆိုင်နေရတဲ့အကျက်အတဲတင်းမာမှုတွေလျော့ပါပြီးပြည်ငြိမ်မှုရရှိတဲ့အချိန်အထိနောက်မြန်မာနိုင်ငံမှာကိုဗစ် -19 ကပ်ရောဂါကိုအပြည့်အဝကာကွယ်ထိန်းချုပ်နိုင်တဲ့အချိန်အထိတန်ခါမဟာနာယကအဖွဲ့ရဲ့လုပ်ငန်းတာဝန်ဆောင်ရွက်မှုတွေကိုရပ်ဆိုင်းထားဖို့လဲဒီတန်ခါမဟာနာယကအဖွဲ့ CRO 48ပါးပါတဲ့စုံကြီးအစည်းအဝေးမှာဆုံးဖြတ်ခဲ့တဲ့အကြောင်းကြေညာချက်မှာဖော်ပြထားပါတယ်ဒီတော့ထွန်းမှာပဲမြန်မာနိုင်ငံဆိုင်ရာတရားလွှတ်လက်တဲ့စုံစမ်းစစ်ဆေးရေးအဖွဲ့ IIMM ကလည်းမြန်မာနိုင်ငံမှာဖေဖော်ဝါရီလ1ရက်စစ်တပ်ကအာဏာသိမ်းယူခဲ့ခြင်းကစပြီးမြန်မာစစ်တပ်ခေါင်းဆောင်တွေအမိတ်ပေးကျူးလွန်ထားတဲ့ရာဇဝတ်မှုဆိုင်ရာမှတ်တမ်းတွေကိုစုဆောင်းသိမ်းဆည်းပြီးသရုတ်ထံကိုပေးပို့ပေးဖို့ဒီကနေ့ပဲပန်ကြားလိုက်ပါတယ်။အာဏာသိမ်းမှုနဲ့ဆက်ဆက်တဲ့အဖြစ်အပျက်တွေကိုအနိကက်စောင့်ကြည့်နေပြီးစိတ်ထင်သလိုဖမ်းဆီးထောင်ချတာနှိပ်စက်ညှဉ်းပန်းတာအစဖျောက်တာနဲ့အာဏာသိမ်းမှုကိုစန့်ကျင်ကန့်ကွက်ပြီးငြင်းချမ်းစွာဆန္ဒပြနေကြတဲ့သူတွေကိုသေးသေးလောက်တဲ့နီးတွေအပအဝင်အင်အားသုံးဖြိုခွဲတာစတာတွေနဲ့တက်ဆိုင်တဲ့အထောက်အထားတွေကို IIMM ကစုဆောင်းနေတယ်လို့ဒီကနေ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။မြန်မာနိုင်ငံမှာအာဏာသိမ်းယူထားတဲ့စစ်တပ်ကဆန္ဒပြသူတွေအပေါ်အကြမ်းဖက်ဖြိုခွဲနေတာတွေရပ်ဖို့ပုံရံမင်းကြီး Francis ကလည်းဒီကနေ့ပန်ကြားလိုက်ပါတယ်။ Ancora una volta e con tanta tristezza sento l'urgenza di evocare la drammatica situazione. မြန်မာနိုင်ငံအခြေအနေနဲ့ပတ်သက်လို့အထူးဝမ်းနဲ့ကြေကွဲစွာနောက်တစ်ကြိမ်ထပ်ပြောဖို့အရေးပေါ်နေပြီလို့ခန့်စားရပါတယ်။လူငယ်အများစုဖြစ်တဲ့လူအများပြားဟာသူတို့တိုင်းပြည်မှာမျှော်လင့်ချက်ဖြစ်ထွန်းလာစေဖို့အတွက်အသက်တွေစည်နေကြပါတယ်။မြန်မာနိုင်ငံရဲ့လမ်းတွေပေါ်မှာကျွန်ုပ်ဒူးထောက်ပြီးအကြမ်းဖက်မှုရပ်တန့်ပါလို့ပြောပါရစေ။ကျွန်ုပ်ရဲ့လက်အဆုံကိုဖွင့်ပြီးစစ်ဆန်ညှိနှိုင်းမှုဖြစ်မြောက်ပါစေလို့ပြောပါရစေ။သွေးထွက်တန်ယူနဲ့ဘာကူမှမဖြစ်ရှင်းနိုင်ပါဘူး။ဆွေးနွေးပြောဆိုမှုသာအရာထင်ပါပါလို့ဒီကနေ့ဝတ်ပြုဆုတောင်းပွဲအတွင်းမှာပုံရံမကြီး Francis ပြောသွားတာပါ။မြန်မာနိုင်ငံမှာဖေဖော်ဝါရီလ1ရက်စစ်တပ်ကအာဏာသိမ်းယူခဲ့တာနဲ့အာဏာသိမ်းမှုကိုဆန့်ကျင်ဆန္ဒပြလှုပ်ရှားမှုတွေကိုစစ်အာဏာပိုင်တွေဘက်ကအကြမ်းဖက်ပစ်ခတ်နှိမ်နှီးနေတဲ့အပေါ်မှာပုံရံမကြီးအပါအဝင်နိုင်ငံတကာအတိုင်းဝိုင်းကစိုးရိမ်ပူပန်တဲ့အကြောင်းပြောဆိုနေကြတာပါ။သူအနေနဲ့မြန်မာပြည်သူတွေနဲ့အတူတစီတလုံးနဲ့ရှိနေတဲ့အကြောင်းလဲပုံရံမင်းကြီးကမိတ်ကြားထားပါတယ်။ပုံရံမင်းကြီး Francis ဟာ2018ခုနှစ်ကမြန်မာပြည်ကိုကြွရောက်ခဲ့ပူပါရရှင်။မြန်မာနိုင်ငံအထွေမှရှိနေတဲ့တရုတ်နိုင်ငံသားတွေနဲ့တရုတ်ကုမ္ပဏီတွေရဲ့လုံခြုံရေးကိုအာမခံပေးနိုင်ဖို့ထိရောက်ပြီးခိုင်မာတဲ့နည်းလမ်းတွေချမှတ်ဆောင်ရွက်ပေးဖို့မြန်မာအာဏာပိုင်တွေကိုတရုတ်အစိုးရကဒီကနေ့ထပ်မံတိုက်တွန်းလိုက်ပါတယ်။中方密切关注缅甸局势发展。高度重视中方机构和人员安全。မြန်မာနိုင်ငံအတွင်းကအခြေအနေတွေကိုတရုတ်နိုင်ငံကအနိကက်စောင့်ကြည့်နေတယ်လို့အဲ့ဒီမှာရှိနေကြတဲ့တရုတ်နိုင်ငံသားတွေနဲ့တရုတ်စီးပွားရေးလုပ်ငန်းတွေရဲ့ဘေးကင်းလုံခြုံရေးကိုအထူးအလေးထားပါတယ်။တရုတ်နိုင်ငံသားတွေရဲ့လုံခြုံရေးကိုအာမခံပေးနိုင်အောင်မြန်မာအာဏာပိုင်တွေဘက်ကထိရောက်ပြီးခိုင်မာတဲ့နည်းလမ်းတွေနဲ့ချမှတ်လှုပ်ဆောင်လာဖို့မျှော်လင့်ပါတယ်လို့တရုတ်နိုင်ငံသားရေးဌာနပြောခွင့်ရကျောင်းလီဂျင်ကဒီကနေ့သတင်းစာရှင်းလင်းပွဲမှာပြောဆိုသွားတာပါ။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းခဲ့တဲ့ဖေဖော်ဝါရီလ1ရက်နေ့ကစလို့တရုတ်စီးပွားရေးလုပ်ငန်း32ခုမိလောင်ကျွမ်းခဲ့ပြီးအမေရိကန်ဒေါ်လာ38တန်ဖိုးပျက်စီးခဲ့တဲ့အကြောင်းတရုတ်ကွန်မြူနတီပါတီထုတ် Global Times သတင်းစာမှာဖော်ပြထားပါတယ်။တရုတ်အစိုးရပိုင်စီးပွားရေးလုပ်ငန်းကြီးတွေအနေနဲ့မဖြစ်မနေလိုအပ်တဲ့ဝန်ထမ်းတွေပဲခြံထားပြီးမြန်မာနိုင်ငံကချွတ်ခွာဖို့တရုတ်အစိုးရပိုင်စီးပွားရေးလုပ်ငန်းကြီးကြပ်ရေးနဲ့အုပ်ချုပ်ရေးကော်မရှင်ကညွှန်ကြားထားတယ်လို့လည်း South China Morning Post သတင်းစာမှာရေးထားပါတယ်။မြန်မာဆီယနာသိမ်းမှုမှာတာဝန်ရှိသူတွေရဲ့စီးပွားရေးအကျိုးမြတ်တွေကိုပြစ်မှတ်ထားကြံခတ်ဖို့ဥရောပသမ္မဂ EU ကနောက်သတင်းဖက်အတွင်အတည်ပြုမဲ့အကြောင်းပြည်ထောင်နိုင်ငံသားရေးဝန်ကြီးကမနေ့ကပြောပါရယ် EU ရုံးဆိုင်ရာဘယ်လ်ဂျီယံနိုင်ငံဘရက်ဆဲမြို့မှာဒီကိစ္စဆွေးနွေးပြီးဆုံးခဲ့ပြီးလာမယ့်တနင်္လာနေ့မှာအတည်ပြုမယ်လို့ပြည်ထောင်နိုင်ငံသားရေးဝန်ကြီးဂျန်ဂျူလန်ဒရီယန်ကအထက်လွှတ်တော်ကြားနာပွဲမှာပြောဆိုခဲ့တာပါမြန်မာလက်နက်ကိုင်တပ်တွေကိုဗန်နာငွေကြေးအရပံ့ပိုးပေးနေတဲ့ဓမ္မမဟုတ်ဗန်နာငွေရစေတဲ့ကုမ္ပဏီတွေကိုပြစ်မှတ်ထားအရေးယူဆောင်ရွက်သွားမယ်အကြောင်းရိုက်တာသတင်းကရရှိတဲ့တန်တမာရေးနဲ့ဌာနဆိုင်ရာမှတ်တမ်းတွေမှာဖော်ပြနေပါတယ်။ဥရောပသမဂ္ဂ EU က2018ခုနှစ်ကတည်းကမြန်မာစစ်တပ်အကြီးအကဲအရာရှိတချို့ကိုတန်ခတ်ပိတ်ဆို့ချပြီးလက်နက်တင်ပို့မှုကိုလည်းတားမြစ်ထားတာပါမြန်မာဆီယနာသိမ်းမှုအပေါ်ပြည်ထောင်နိုင်ငံကတော့အရေးယူတန်ခတ်ထားပြီးဆီယနာသိမ်းပြီးတဲ့နောက်မြန်မာစစ်ဗိုလ်ချုပ်တွေကအရေးယူတဲ့ဥရောပနိုင်ငံတွေထဲမှာတော့ပြည်ထောင်နိုင်ငံကပထမဆုံးဖြစ်တဲ့အကြောင်းဗြိတိန်ဝန်ကြီးချုပ်ဘောရစ်ဂျွန်ဆန်ကမနေ့ကဗြိတိန်ပါလီမန်မှာပြောဆိုသွားခဲ့ပါတယ်ရှင်
ပြီးခဲ့တဲ့ရက်ပိုင်းအတွင်းမြန်မာနိုင်ငံမှာဆန္ဒပြတဲ့သူတွေကိုလုံခြုံရေးတပ်ဖွဲ့ဝင်တွေဘက်ကအစံဖက်အင်အားသုံးနှိမ်နှင်းမှုတွေတိုးလှုပ်လာပြီးတေဆုံးသူရေးအတွက်တိုးလာသလိုဆက်သွယ်ရေးလိုင်းတွေဖြတ်တောက်ထားတဲ့အတွက်သတင်းတွေအတည်ပြုဖို့အခက်အခဲရှိနေတဲ့အကြောင်းကုလသမဂ္ဂလူ့ခွင့်ရေးရုံးပြောရေးဆိုခွင့်ရှိသူကမနေ့ကဒီနယူးယောက်မြို့ကုလသမဂ္ဂဌာနချုပ်မှာပြောဆိုသွားပါတယ် We have, however, managed to confirm that at least 149 people have been arbitrarily deprived of their lives. မြန်မာနိုင်ငံအတွင်းငင်းငင်းစွာဆန္ဒပြနေကြတဲ့သူတွေကိုတေချေတန်ရာရစေတဲ့အထိဥပဒေမဲ့ဖြိုခွင်းနေတာကြောင့်ဖေဖော်ဝါရီလ1ရက်နေ့နောက်ပိုင်းတေဆုံးသူအနည်းဆုံး149ဦးရှိနေတယ်ဆိုတာကိုအတည်ပြုထားပါပြီ။ဒီထဲမှာဆိုရင်တနင်္လာနေ့ကအနည်းဆုံး12ဦးတေဆုံးခဲ့ရပြီးပြီးခဲ့တဲ့သတင်းပတ်ကုန်ပိုင်းက58ဦးတေဆုံးခဲ့ရတာပါ။ကုလသမဂ္ဂလူ့ခွင့်ရေးရုံးဘက်ကအတိမပြုတ်နိုင်သေးတဲ့နောက်ထပ်သိမ်းဆုံးရမှုအစဉ်ခံချက်တွေလည်းအများအပြားရှိနေပါတယ်လို့သတင်းစာရှင်းလင်းပွဲမှာပြောဆိုသွားခဲ့တာပါကုလသမဂ္ဂလူ့ခွင့်ရေးရုံးကမနေ့ကအထိအတိပြုတ်တဲ့စီးရင်တွေအရဆန္ဒပြပွဲအတွင်းမှာဖမ်းဆီးခံရသူပေါင်း2084ယောက်ရှိပြီးဒီထဲမှာဖမ်းဆီးခံရတဲ့သတင်းတောက်38ယောက်ပါဝင်တဲ့အကြောင်းနဲ့19ယောက်ကတော့ဆက်လက်ချုပ်နှောင်ခံထားရဆဲဖြစ်တယ်လို့လည်း Ravina Shamdasani ကပြောပါတယ်အချင်းထောင်ထဲမှာသိမ်းဆုံးခဲ့ရတဲ့သူဟာလည်း5ဦးထိရှိသွားပြီလို့ပြောပါတယ်မတရားဖမ်းဆီးခံထားရသူယာနဲ့ချီဘဲမှာချုပ်နှောင်ခံထားရတယ်ဆိုတော့ကိုမသိရတယ်လို့အချင်းထောင်အတွင်းမှာနှိမ့်ဆက်ညှဉ်းပန်းမှုတွေရှိနေတယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်နေတာကြောင့်စိုးရိမ်ပူပန်အနှောက်အယှက်ဖြစ်ရတဲ့အကြောင်းလည်းပြောခွင့်ရကပြောသွားခဲ့ပါတယ်ရှင်မြန်မာနိုင်ငံမှာဒီနိုင်ငံရေးမတည်မငြိမ်ဖြစ်ပြီးအကြမ်းဖက်ဖိနေနေတဲ့အခြေအနေတွေကြောင့်အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ဘက်ကိုထွက်ပြေးလာတဲ့မြန်မာဒုက္ခသည်တွေကိုလက်ခံကူညီပေးဖို့မီဇိုရန်လွတ်တော်ကိုယ်စားလှယ်တစ်ဦးကအိန္ဒိယအစိုးရကိုတောင်းဆိုလိုက်ပါတယ်မီဇိုရန်ပြည်နယ်မှာခေလုံနေကြသူအများစုဟာရဲဝင်နှံတွေဖြစ်ပြီးစစ်တပ်ရဲ့အမိန့်ကိုလက်မခံဘဲဆန္ဒပြသူတွေဘက်ကရက်တီကြသူတွေဖြစ်တယ်လို့မီဇိုရန်လွှတ်တော်ကိုယ်စားလှယ် K Velar Venaga ဒီအိန္ဒိယလွှတ်တော်မှာပြောသွားခဲ့တာပါဒီသတင်းပတ်ထဲအထိရဲဝင်ထံမိသက်နဲ့မိသားစုဝင်တွေအပါအဝင်စုစုပေါင်း380ကျော်မြန်မာနိုင်ငံဘက်ကရောက်လာတယ်လို့မီဇိုရန်ပြည်နယ်အရာရှိတွေကပြောပါတယ်အိန္ဒိယပြည်ရဲ့ဌာနကမြန်မာကိုနဲ့ဒီနေဆက်ချင်းထိဆက်နေတဲ့မီဇိုရန်မဏိပူနာဂလန်နဲ့အရူနာချာပရဒက်ပြည်နယ်တွေကိုလူသားချင်းစာနာတဲ့အခြေအနေတွေအရလက်ခံတာမျိုးကလွဲလို့မြန်မာနိုင်ငံဘက်ကဒုက္ခသည်တွေဝင်မလာနိုင်အောင်တားဆီးရမယ်လို့ပြီးခဲ့တဲ့သတင်းပတ်ကတော့ညွှန်ကြားထားပါတယ်။အဲ့ဒီပြည်နယ်တွေအနေနဲ့လည်းမြန်မာနိုင်ငံဘက်ကဝင်ရောက်ခိုလုံလာတဲ့သူတွေကိုဒုက္ခသည်အဆင့်သတ်မှတ်ပေးပိုင်ခွင့်မရှိဘူးလို့အိန္ဒိယဗဟိုပြည်ရဲ့ဌာနကညွှန်ကြားထားတာပါ။ဒါပေမဲ့လည်းမြန်မာနိုင်ငံဘက်ကရောက်လာတဲ့သူတွေကိုယာယီခိုလုံခွင့်ပေးပြီးစောင့်ရှောက်ထားမယ်လို့မီဇိုရန်နဲ့မဏိပူပြည်နယ်တွေကအရာရှိတွေကပြောဆိုထားပါတယ်ရှင်။တရုတ်နဲ့မြောက်ကိုရီးယားနိုင်ငံတွေရဲ့ဒေသတွင်းချင်းချောက်မှုအန္တရာယ်တွေကိုရင်ဆိုင်ရမှာအမေရိကန်ပြည်ထောင်စုတောင်ကိုရီးယားနဲ့ဒီမဟာမိတ်အဖြစ်နဲ့လက်တွဲခိုင်မာဖို့အရင်ကချက်ပို့ပြီးတော့အရေးကြီးလာနေပြီဆိုပြီးအမေရိကန်ကာကွယ်ရေးဝန်ကြီး Lloyd Austin ကဒီကနေ့ဆိုမျိုးတော်မှာပြောဆိုသွားပါတယ် Given the unprecedented challenges posed by both the democratic American ကာကွယ်ရေးဝန်ကြီး Lloyd Austin ဟာဒီကနေ့တောင်ကိုရီးယားကာကွယ်ရေးဝန်ကြီး Sun Wook နဲ့တွေ့ဆုံပါတယ်အမေရိကန်နိုင်ငံသားရေးဝန်ကြီး Anthony Blinken နဲ့ကာကွယ်ရေးဝန်ကြီး Austin တို့ဟာတောင်ကိုရီးယားကာကွယ်ရေးဝန်ကြီးနဲ့နိုင်ငံသားရေးဝန်ကြီး Chun U-yang တို့နဲ့မနေ့ပြန်ကြာတာရင်းနေ့အထိ 2+2 ဆွေးနွေးပွဲတွေကျင်းပသွားမှာပါဒီသာတွင်တရုတ်နိုင်ငံရဲ့ဩဇာလွှတ်မှုမှုနဲ့မြောက်ကိုရီးယားရဲ့ချင်းချမှုအန္တရာယ်တွေကိုတုံ့ပြန်ရေးအရေးကိစ္စတွေကိုဆွေးနွေးဖို့အာရှဒေသကိုဝန်ကြီး Blinken နဲ့ Austin တို့တွားရောက်ကြတာဖြစ်ပါတယ်မနေ့ကတော့ဝန်ကြီး Blinken ဟာဂျပန်ဝန်ကြီးချုပ်ယိုရှိဒါစုကဂျပန်နိုင်ငံသားရေးဝန်ကြီးတိုရှီမီတူမိုရာဂီရိုနဲ့တိုကျိုမှာတွေ့ဆုံပါတယ်။အရှဒေသအပါဝင်နေရာအများပြားမှာဒီမိုကရေစီလူ့ခွင့်ရေးနဲ့တရားဥပဒေစိုးမိုးရေးစံတန်မိုးတွေချင်းချောက်ခံနေရတယ်လို့ဂျပန်နိုင်ငံခီးစင်အတွင်းမှာဝန်ကြီးပလင်ကန်ကပြောဆိုခဲ့ပြီးမြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းထားတာနဲ့ပတ်သက်လို့လည်းထည့်သွင်းပြောသွားခဲ့ပါတယ်ရှင်။အခုဆက်ပြီးတော့သတင်းစာမတွေကိုတင်ပြပါမယ်။တရုတ်စီးပွားရေးလုပ်ငန်းတွေအများပြားရှိတဲ့ရန်ကုန်လိုင်သာယာဆက်မှုဆောင်ကနေရွှေပြောင်းလုံသားတွေထောင်ထဲချပြီးထားနေပြန်နေကြပါတယ်။စေုပ်ချုပ်ရေးကြေညာပြီးတဲ့နောက်စစ်တပ်ကညပိုင်းမှာမြို့တွင်းလှည့်လည်ပြစ်ခတ်နေတယ်လို့ဖမ်းဆီးမှုတွေလည်းရှိနေပြီးလုပ်ငန်းတွေလည်းရပ်ဆိုင်းသွားတယ်လို့ဒေသခံတွေကပြောပါတယ်။မတ်သိန်ကြီးထက်ကတင်ပြပါမယ်ရှင်။တရုတ်ပိုင်ဆက်ရုံအလုပ်ရုံတွေမီးလောင်ခဲ့ရာလိုင်သာယာကနေရွှေပြောင်းလုံသားတွေအင်ကာနီကဆက်လို့အလုံးရှင်းတဲ့နေရာရင်းကိုပြန်နေကြတာပါ။မလ14ရက်နေ့ကလိုင်တာယာကဆင်အနာတင်ဆန့်ကျင်ဆန္ဒပြပွဲတွေကိုစစ်တပ်နဲ့ရဲတပ်ဖွဲ့ကကြီးအစ်စ်သုံးပစ်ခတ်တာကြောင့်ဆင်အနာတင်ပြီးနောက်ပိုင်းတည်ဆုံထရာရမှုအများဆုံးနေဖြစ်ခဲ့ပါတယ်ဆန္ဒပြသူတွေပစ်ခတ်ခံရလို့ပြေးလွှတ်နေချိန်မှာပဲဆက်ယုံတချို့လည်းမီးလောင်ခဲ့ပါတယ်အဲ့ဒီတင်းငွေညမှာပဲစေုပ်ချုပ်ရေးကြီးညာပြီးနောက်ညပိုင်းမှာစစ်တပ်ကရက်ွက်တွေအတွင်းတညာလုံးပစ်ခတ်ချင်းချောင်နေတာလို့လှိုင်သာယာဒေသခံတွေကပြောပါတယ်ဒုက္ခရတဲ့အကောင်လုံး
နိုင်ငံခြားရင်းနှီးမြှုပ်နှံမှုနဲ့ဆက်မှုလုပ်ငန်းတွေအခြေဆက်ရာလှိုင်းတရားနဲ့ရွှေပြည်သားမှာတော့တနင်္ဂနွေနေ့ကဆက်ယုံတချို့မိလောင်ခဲ့တယ်လို့ပဲဆေးအုပ်ချုပ်ရေးစတင်ကျင့်သုံးခဲ့ပြီးနောက်ရက်ပိုင်းအကြာအင်္ဂါနေ့မှာလည်းထပ်ပြီးမိလောင်ပါတယ်အလုပ်တွေလည်းရပ်သွားပါပြီအလုပ်တွေလည်းတော့မှလည်းအဆင်မပြေဘူးအဲ့လိုမျိုးနေထိုင်မှုကလည်းမလုံးကျုံတော့ဘူးလို့ကိုယ်ဟိုရင်းထဲမှာခန်းစားရတယ်ပေါ့နော်မိဘတွေကလည်းတအားတွေသူကစိတ်ပူနေတာဆိုတော့လေဒါပြန်မဲလို့ဒီနေ့တောင်မှအခြေအနေကတအားကြံ့နေတယ်ဆိုတော့ဘယ်လိုရင်းဆိုင်ရအောင်မသိသေးဘူးရှေ့မှာတရုတ်ပိုင်ဆက်ယုံနေမိလောင်ခဲ့ပြီးနောက်ထီထီရောက်ရောက်အေးအေးယူဆောင်ရွက်ဖို့တရုတ်နိုင်ငံသားတွေရဲ့အသက်အိုးအိမ်စီစဉ်ကိုအကာအကွယ်ပေးဖို့မြန်မာစစ်တပ်ကိုတရုတ်ကတောင်းဆိုထားပါတယ်။ဆီယနာသိန်းစန့်ကျင်ဆန္ဒပြမှုတွေအတွင်းလုံခြုံရေးတပ်ဖွဲ့တွေလက်ချက်နဲ့တေဆုံးသူကလည်းမတ်လ16ရက်နေ့နောက်ဆုံးရဂိမ်းကနန်းတွေအရအနည်းဆုံး184ဦးရှိတယ်လို့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ကပြောပါတယ်။တချိန်တည်းမှာပဲရန်ကုန်မှာလည်းတွားရည်လာရည်အတော်လေးခက်ခဲနေပါပြီ။ကျွန်တော်တို့အခုဆိုလို့ရှိရင်ညပဲ၄နာရီမှတွားရတယ်။ကျွန်တော်တို့ခိုင်းဆို၄နာရီတွားရတယ်ဇလွဲလေး။အခုကြာတော့၄နာရီမှတွားရတယ်။ကျွန်တော်တို့တွားလို့အဆင်မပြေဘူး။အခုဆိုလည်းတိတ်တာတယ်။ကျွန်တော်တို့ညကဆိုလို့ရှိရင်အချိန်မတော်ကြီးဘယ်မှပြေးမလို့တော့ကျွန်တော်တို့မှတွားရောက်တယ်။ကောင်းနေရည်တစ်ခါရောက်တယ်။ကျွန်တော်တို့ဒီတော့ရန်ကုန်ဆက်မှုဆောင်တွေကထုတ်ကုန်တွေကိုအနောက်နိုင်ငံတွေကလည်းတင်ပို့နေတာဖြစ်ပြီးအထူးသဖြင့်ဥရောပသမ္မတဘက်ကကူညီပံ့ပိုးမှုတွေရရှိနေတာပါဥရောပသမ္မတ EU ဘက်ကလည်းမြန်မာဆီယနာသိမ်းမှုမှာတာဝန်ရှိသူတွေနဲ့သူတို့ရဲ့စီးပွားရေးအကျိုးစီးပွားတွေအပေါ်ပြစ်ဒဏ်ခတ်မှုကိုလာမယ့်တနင်္လာနေ့မတ်လ22ရက်နေ့မှာအတည်ပြုဖို့ရှိပါတယ်ရှင်ရုံးမတက်ဖဲအာနာဖီဆန်နဲ့စီဒီအမ်လှုပ်ရှားမှုတွေထဲမှာနေပယ်တီတီကဝန်ထမ်းတွေပါဝင်ကြတယ်လို့ချင်းပြည်နယ်အတွင်းကရဲတပ်ဖွဲ့ဝင်တွေနဲ့အတူတက်မတော်သားတို့လည်းပူးပေါင်းပါဝင်လာပါတယ်အသက်ပေးအန္တရာယ်ကျရောက်နိုင်မှန်းသိပေမဲ့လည်းလူမှုနဲ့အတူရက်တီကျင်တာကြောင့်အခုလိုပူးပေါင်းပါဝင်တာလို့ပြောပါတယ် AFP သတင်းကိုကိုအောင်ကပြောပြပါမယ်ရှင်စစ်တပ်ကအာနာသိမ်းပြီးတဲ့နောက်စီဒီအမ်အာနာဖီဆန်ရဲ့လှုပ်ရှားမှုတွေမှာတက်မတော်သားတို့လည်းပါဝင်လာပါတယ်ဆန္ဒပြလူမှုကိုအကြမ်းဖက်နေနေတာမဟုတ်ပဲအကြောင်းမဲ့ပြစ်ခတ်တပ်ဖြတ်တာတွေချူလွန်နေတဲ့လူမျိုးရေးတပ်ဖွဲ့ဝင်တွေရဲ့လုပ်ရက်ကိုလက်မခံနိုင်တာကြောင့်လူနဲ့တူပူပေါင်းမှုဆုံးဖြတ်ခဲ့တာလို့ဆိုရတယ်။အမီဂိုဘုံမီဂိုဘုံကရောဘာကြီးတွေဖြစ်နေတဲ့ကြားထဲကကျွန်တော်တတိမထားမိလိုက်တဲ့အချိန်မှာကြီးစစ်ချိန်မှာတတော်ကျွန်တော်ကောက်ပြလိုက်တယ်။အဲ့ဒီမှာဟာမဖြစ်တော့ဘူး။အဲ့ဒါပထမအဆင့်နော်။နောက်ပြီးတော့အဲ့ညနေပိုင်းမှာတတိနေတက်လာညဥက္ကလာမှာဒီလိုဒီလိုပဲဆိုကြတော့အဲ့ဒီချိန်မှာလုံးဝသေချာလို့ရတယ်။ဆုံးဖြတ်လိုက်တယ်။စီရီယမ်လို့ပြောတယ်။ညောက်ကလာနဲ့ကျွန်တော်ညနေဆိုညင်းလေး။ဒီတက်တဲ့ပြည်သူလက်နက်နဲ့ပြည်သူတို့သူ့ကိုပြစ်လိုက်တဲ့တဏ္ဍာကကျွန်တော်တဏ္ဍာလည်းဖြစ်ဖြစ်သွားမှာ။ဆိုတော့ကျွန်တော်တော့အဲ့ဒါဖြစ်မခံနိုင်ဘူး။အဲ့ဒါကျွန်တော်ဆုံးလိုက်ချလိုက်။အသက်30အရွယ်ရှင်လင်းဟာ Facebook လူမှုကွန်ရက်မှာပါသူ့ရဲ့ထောက်ခံမှုကိုလူသိရှင်ကြားထုတ်ဖော်ပြသခဲ့တာပါ။ချင်းမျိုးသားတဦးဖြစ်တဲ့သူဟာလူမှုနဲ့အတူဘာကြောင့်ယက်တီဖြစ်ခဲ့လဲဆိုတာနဲ့ပတ်သက်ပြီးတော့လည်းအခုလိုပြောရတယ်။ကင်းပတ်တယ်။ပတ်တဲ့အချိန်မှာတမုန်တီးရတာပါ။ไอ้ตางงตีดาโหจี้อยู่แล้วมาไอ้อตวยปอดาตรุมันหัวไอ้อพี่นี่ชุ่มเฉินมันเปลี่ยนนี่ต้นหันเลยดานี้เว้ยตัดหน่ายจ๋าว่ะล่ะพี่รู้สิงตะคูทับไปซินซามีดากูว่าไอ้พี่นี่เนี่ยดูเยอะแท้มาผิดไปแล้วมาตรุเป็ดกูบ้ามาลงตีနိုင်กูไอ้မျိုးนี่ตีไปมาไอ้ก้าวมาเลยนี่นะจ๋าလက်နက်ကန်တပ်ဖွဲ့ဝင်တဦးဖြစ်တဲ့သူ့အနေနဲ့အစုံစုံအေးအေးယူခံရနိုင်တာကိုသိကြောင်းလဲအခုလို့ပြောပါတယ်ညော်လင့်တာကတော့ကျွန်တော်အဆုံးစွန်လေးညော်လင့်တာပဲ။ဒါဆိုရင်ကျွန်တော်တက်မလို့အဲ့ဥပဒေကဒီ30ကျော်နေစားတာပေါ့နော်။အဲ့ဒီကရန်သူနဲ့ပတ်သက်တဲ့ပုံမှန်တွေနေစား။အဲ့ဒီဟာလေးကတော့အသေးတိုင်းနေချင်းကျွန်တော်အဲ့ဒီဟာလေးအထီးပါညော်လင့်တာပဲ။စစ်မှန်တဲ့ဒီမိုကရေစီစနစ်ဖော်ဆောင်မှုဆိုရင်စစ်တပ်ကနိုင်ငံရေးမှာပါဝင်ရမှာမဟုတ်ဘူးဆိုတဲ့သူ့အမြင်ကိုလည်းအခုလိုပြောသွားပါတယ်။ဒီမိုကရေစီရဲ့စစ်ပေးခြင်းလို့ရှိရင်ဒီစစ်တပ်ကနိုင်ငံရေးနေလုံးဝထွက်ခွာသွားပြီမှာဒီမိုကရေစီအစ်စ်ကရလာစစ်တပ်ကအစိုးရအကြမ်းအစိုးရရဲ့အောက်မှာတာဝန်ထမ်းဆောင်ပြီးဆိုမှဟိုအဲ့ကြမ်းကလုံးဝဟိုအမေရိကန်နိုင်ငံလိုမျိုးလေဒီမိုကရေစီစစ်ကိုရမှာအတိက2008ဖွဲ့စည်းပုံပေါ့ကျွန်တော်လည်းအဲ့ဟိုဥပဒေသမားလည်းမဟုတ်တော့ကြတာအားကြီးလည်းနားမလဲပါဒါပေမဲ့ခုနပြောသလိုမျိုးဒီအစိတ်သားကိစ္စကိုကြီးကြီးလိုက်ရင်တော်တော်ရှင်းတယ်အဲ့ဒါစစ်တပ်ရဲ့လုံးမှုကလုံးဝမကင်းဖြစ်နေတယ်ဒီဥပဒေကဖေဖော်ဝါရီတနေ့ကနေစတင်တဲ့စစ်တပ်အာဏာသိမ်းပြီးအကြမ်းဖက်နေနှင်းခဲ့မှုတွေအတွင်းလူပေါင်း180ကျော်သေဆုံးခဲ့ပါတယ်။
လက်နက်ကန်တပ်မတော်သားတွေအနေနဲ့နိုင်ငံပေါ်တစ္ဆာစောင့်တီးဖို့ကိုရှင်းလင်းကအခုလိုပြောရတယ်အဲ့တော့အဲကျွန်တော်ကြိုင်ခဲ့တဲ့ရဲဘော်တွေကိုပါဟို message ပေးချင်တယ်ဆိုရှင်မနေ့ဟိုဟာတခုံးပဲကျွန်တော် message ပေးချင်တယ်ဘာလို့ဆိုရှင်တိစာဆိုတဲ့ထဲမှာပါတယ်တမတော်နဲ့နိုင်ငံအတွက်အသက်ကိုစွန့်ပါမယ်ဆိုရမှာပါတယ်နှစ်ခုဖြစ်နေတမတော်နဲ့နိုင်ငံနဲ့နှစ်ခုရှင်ပြီးရွေးလာမယ်ဆိုရှင်ပေဟာကိုရွေးမလဲဆိုတော့ခုပြီးအများအားကြံမင်းစီရှင်အခုချိန်ထိတော့ရဲတပ်ဖွဲ့ဝင်တွေနဲ့မိသားစုနေရာလောက်ဟာအထက်အမိန့်ကိုမနာခံနိုင်တာကြောင့်အိန္ဒိယပိုင်းမီဇိုရန်ပြည်နယ်တွေကိုထွက်ပြေးကိုလွန်လာကြတယ်လို့အိန္ဒိယလွန်ကြွေးတာဝန်ရှိသူတွေကပြောကြားထားပါတယ်ခင်ဗျာဖေဖော်ဝါရီလ၁ရက်နေ့ဆီယနာသိမ်းပြီးတဲ့နောက်2020ရွေးကောက်ပွဲရလဒ်နဲ့ဖွဲ့စည်းခဲ့တဲ့ CRPH ပြည်ထောင်စုလွတ်တော်ကုစားပြုကော်မတီရဲ့နိုင်ငံတကာနဲ့ဆက်ဆံရေးဆောင်ရွက်နေတဲ့အခင်အကျင်းနဲ့ဒီ1990ရွေးကောက်ပွဲပြီးဖွဲ့စည်းခဲ့တဲ့ပြည်ပရောက်လွတ်တော်ကုစလေအဖွဲ့တွေရင်ဆိုင်ခဲ့ရတဲ့အခြေအနေဘယ်လိုကွာခြားချက်တွေရှိနေပါလဲပြည်ပအခြေဆိုင်1990ပြည်သူ့ရွေးလွတ်တော်ကုစလေအဖွဲ့ပြောခွင့်ရမိုးကုတ်ပြည်သူ့လွတ်တော်ကုစလေဟောင်းဥပိုလာတင်ကိုမဲအင်ချင်းနိုင်က Skype ကနေဆက်သွယ်မိမြန်ထားပါတယ်ရှင်မြန်မာနိုင်ငံမှာဖေဖော်ဝါရီလ1ရက်နေ့ကတီထောင်စုလွှတ်တော်ခေါ်ယူမဲ့နေ့မှာပေါ့နော်ဆရာနာသိမ့်လိုက်ပါတယ်အဲ့အတွက်ဒီလွှတ်တော်ကိုယ်စားလှယ်တွေကနေပြီးတော့သူတို့တီထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ဆိုပြီးဖွဲ့စည်းပြီးတော့ပေါ့နော်အခုဆိုရင်ယာယီဝန်ကြီးတွေယာယီဒုသမရခန့်အပ်ပြီးတော့သူတို့ဟိုဆောင်ရွက်နေရပေါ့เนาะဒီမြန်မာနိုင်ငံရဲ့အခြေအနေတွေကိုသူတို့အဲ့တော့ဥဆောင်ပြီးဆောင်ရွက်နေတဲ့အချိန်မှာအဲ့ဒီဒါနဲ့ပတ်သက်ပြီးတော့ပြီးခဲ့တဲ့သတင်းဘက်ကဒီစစ်ကောင်စီရဲ့သတင်းစာရှင်းလင်းပွဲမှာပြောခွင့်ရပုဂ္ဂိုလ်ဒီဗိုလ်ချုပ်စော်မင်းထွန်းကနေပြီးတော့ဒီ CRPH ဆိုတာအရင်က1990ရွေးကောက်ပွဲတုန်းကနော်တုန်းကလည်းပေါ့เนาะဒီလိုမျိုး CRPH လိုမျိုးလွှတ်တော်ကိုယ်စားလှယ်တွေဖွဲ့ခဲ့တယ်ပေါ့เนาะဒါပေမဲ့လည်းဒီဖွဲ့တွေဟာပေါ့เนาะတကယ်တမ်းကျတော့သူတို့ဒီစစ်အစိုးရကပဲအာဏာကိုရခဲ့တယ်ဆိုတော့အားမျိုးသူနှိုင်းရှင်ပြီးပြောသွားတာရှိပါတယ်ဆိုတော့ဒါနဲ့ပတ်သက်လို့ဒီဥပိုလ်လှတင်တို့တကယ်တမ်း1990ပြည့်ရွေးကောက်ပွဲတုန်းကဒီလွှတ်တော်ကိုယ်စားလှယ်တွေလှုပ်ရှားဆောင်ရွက်ခဲ့တဲ့အခြေအနေနဲ့အခု CRPH ကလှုပ်ရှားဆောင်ရွက်နေတဲ့အခြေအနေတွေကိုနှိုင်းရှင်ပြောပြလို့ရမလားရှင်ရပါတယ်အခြေအနေတွေပြောရမယ်ဆိုရင်တော့အလွန်အင်မတန်ကွာခြားတယ်လို့ပြောရမှာပါ1990ပြည့်နှစ်ပတ်ဝန်းကျင်မှာတုန်းကတော့စစ်အာဏာရှင်တွေကအသာစီးရတဲ့အနေအထားဖြစ်တယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ခေါင်းဆောင်တွေကိုအမြဲတမ်းဖမ်းဆီးထိန်းသိမ်းထားတယ်ရွေးကောက်ပွဲမတိုင်ခင်မှာကောရွေးကောက်ပွဲပြီးတဲ့နောက်မှာကောစစ်တိုင်ဖမ်းဆီးထိန်းသိမ်းထားတယ်လို့သူတို့ဘက်မှာအမြဲတမ်းဒီမျိုးသားဒီမိုကရေစီဖွဲ့ချုပ်ရဲ့လူပိုင်ခွင့်တွေကိုလည်းထိန်းချုပ်ထားခဲ့တဲ့အတွက်ကျွန်တော်တို့အားလုံးသိခဲ့ကြတယ်ဂန္ဒီညီလာခံနောက်မှသူတို့ခွင့်ပြုသလောက်ပဲလုပ်ခဲ့ရတဲ့အနေအထားချုပ်ပြီးတော့ပြောရင်တော့ဆရာနာရှင်တွေကအသာစီးရတဲ့အနေအထားဖြစ်ခဲ့ပါတယ်ဒါပေမဲ့ဒီကနေ့အနေအထားမှာတော့တကယ်ရဲရင်ပြတ်သားတဲ့တရားကောင်းစိတ်ဓာတ်အပြည့်အဝရှိကြတဲ့မျိုးဆက်တဲ့လူငယ်တွေပြည်သူဝန်ထမ်းအားလုံးပါဝင်တဲ့ CDM movement ကြီးနဲ့တကွရဲရဲတော့စိတ်ဓာတ်နဲ့ဦးဆောင်မှုပေးနေတဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်တွေ CRPH အားလုံးကကျွန်တော်တို့ပြည့်ပြည့်သားသားရှိတယ်နိုင်ငံတကာကိုချစ်ချစ်ရရောက်တင်ပြနိုင်စွမ်းနေနဲ့ဆောင်ရွက်နိုင်စွမ်းနေလည်းရှိတယ်ကဘာကလက်တာကိုတည်နေတဲ့အခါမှာဒီစစ်အာဏာရှင်တွေကနှိမ်ချနေတဲ့အနေအထားကျွန်တော်တို့ပြည်သူလူထုရဲ့ຫນွေဦးတော်လှန်ရေးနဲ့ CRPH CDM နဲ့ Generation Z တို့ကဥဆောင်တဲ့ပြည်သူလူထုရဲ့တိုက်ပွဲကသာစည်းမှာရနေတဲ့အနေထားမှာရှိပါတယ်အဲ့ဒီလိုအနေထားချင်းကအင်မတန်မှကွာပါတယ်ကျွန်တော်တို့တုန်းကဆိုလို့ရှိရင်ပြည်သူလူထုနဲ့မျိုးဆက်သက်တွေပြည်သူလူထုရဲ့ရွေးချယ်တင်မြှောက်လိုက်တဲ့ကိုယ်စားလှယ်တွေကအမြဲတမ်းစိတ်သက်ရှိပေမဲ့လို့ခုဒီနေ့လိုပြည်တွင်းလှုပ်ရှားမှုအနေထားမှာရောနိုင်ငံတကာရဲ့သိရှိပြီးတော့ထောက်ခံအားပေးတဲ့နေရာမှာရောအင်မတန်မှကွာဟပါတယ်ထူးခြားချက်တစ်ခုကတော့ဦးကျော်မိုးထွန်းလိုကုလသမဂ္ဂအဲတမ်းမာမြန်မာနိုင်ငံကိုကိုစားပြုတဲ့အမြင့်ဆုံးတန်ရာရှိတယောက်ကပြည်သူလူထုဘက်ကရဲရင်ဝန်ရက်ခဲတာမျိုးဟာအရင်တုန်းကကောနောင်တမိုင်းမှာရောရှိဖို့အင်မတန်ခဲယဉ်းတဲ့ထူးခြားတဲ့အမှုမျိုးဖြစ်တယ်လို့ကျွန်တော်ပြောကြရမှာဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့အဲ့တော့အဲ့ဒီခုအချိန်တွေကဟို1988ဒီဆရာနာတိန်းတုံးကပေါ့နော်အဲ့ကုလသမဂ္ဂမှာဖြစ်ခဲ့တဲ့အခင်းချင်းအနေထားနဲ့ပေါ့နော်အဲ့တော့ကဒါဥပိုလ်လာတင်တို့ကိုယ်တိုင်လဲဒါ exile ဒီပြပရောက်
တည်ညွန့်ပေါင်းအစိုးရအဖွဲ့အစည်းနဲ့ရက်တည်ပြီးတော့လှုပ်ရှားခဲ့ရတယ်ပေါ့နော်အခုဒီအာနာသိန်းနဲ့အခုချိန်ကြတော့ပြည်တွင်းမှာဒီ CRPH ကနေပြီးတော့အခုဒီအမျိုးသားညွန့်ပေါင်းအစိုးရဖွဲ့ပြီးတော့သူတို့လည်းလှုပ်ရှားအခင်းချင်းနေနဲ့အဲ့လိုမျိုးလှုပ်ရှားဆောင်ရွက်မယ့်အနေအထားမျိုးဆိုတော့အဲ့ဒီကဖြစ်ခဲ့တဲ့အနေအထားနဲ့အခုအနေအထားရောဒီဘယ်လိုကွာခြားမှုတွေရှိလဲရှင်အရင်ကကျွန်တော်စီမာကဟိုတိုင်းပြည်ကစစ်အာဏာရှင်တွေရဲ့ self isolationism ပေါ့နော်အထူးကြံဝါဒကျင့်သုံးမှုတိုင်းပြည်ကိုပြည်ပကိုလည်းထွက်ခွာမပေးဘူးပြည်ပကနိုင်ငံသူနိုင်ငံသားတွေကဘာသူကဘာသားတွေလည်းတိုင်းပြည်ကိုလွတ်လွတ်လပ်လပ်လာခွင့်မပေးတဲ့အခါမှာကျွန်တော်တိုင်းပြည်ဟာအထူးကြံနိုင်ငံမျိုးဖြစ်ခဲ့ပါတယ်နိုင်ငံတကာမှာဗမာနိုင်ငံဟာမြန်မာပြည်ဟာဗမာလေလို့တော်တော်ပဲဟိုစူးစမ်းပြီးမှသိကြတဲ့အနေအထားမျိုးရှိတယ်ဒီကနေ့မှာတော့ဒီနည်းပညာရဲ့ဖွံ့ဖြိုးတိုးတက်မှုအရကောဒီမြန်မာနိုင်ငံရဲ့လက်ရှိပဂရိအနေအထားရပွင့်လင်းလွတ်လပ်တဲ့လူအဖွဲ့အစည်းကိုလွန်ခဲ့တဲ့သူသဖြင့်တော့လွန်ခဲ့တဲ့9နှစ်လောက်မှဆောင်ရွက်နိုင်ခဲ့တဲ့အခြေအနေအားလုံးပေါ်မှာကောလူငယ်တွေရဲ့ကမ္ဘာနည်းပညာအားလုံးကို adopt လုပ်ပြီးတော့ဗောနော်ခံယူပြီးတော့မြန်မြန်ဆန်ဆန်တွတ်တွတ်လက်လက်ဒီသတင်းမီဒီယာတွေကဗာတင်ပြနိုင်တာတွေကိုရှိနေတဲ့အတွက်ကဘာကဒီကနေ့မြန်မာနိုင်ငံမှာဘာဖြစ်တယ်လဲဆိုတာလည်းသိတယ်။ပြည်သူလူထုရဲ့ခံယူချက်တွေ၊ဆုံးဖြတ်ချက်တွေဘလောက်ခိုင်မာတယ်လဲဆိုတာလည်းသိတယ်။စစ်အာဏာရှင်တွေကဘလောက်အထိယုံညံ့ပြီးတော့ကြမ်းတမ်းရက်စက်တယ်ဆိုတာလည်းကဘာကသိတာပဲဖြစ်ပါတယ်။ဒါကြောင့်မို့လို့တကယ်ဒီကနေ့အခြေအနေအရရဖြစ်မှာတော့အင်မတန်မှပဲကွာဟပါတယ်။ဟိုတုန်းကကျွန်တော်တို့နိုင်ငံတကာကိုသွားတဲ့အခါမှာမြန်မာနိုင်ငံဆိုတဲ့ဟာကိုသိအောင်လို့တော်တော်လေးပဲရှင်းမှရတဲ့အချိန်မှာအခုချိန်မှာဆိုရင်တော့နိုင်ငံတကာကမီဒီယာနေအနေတဆင့်ပဲဖြစ်ဖြစ်နေ့စဉ်တွေ့ကြုံနေရတဲ့အချိန်ဒီပေါ်မှာမြန်မာနိုင်ငံမှာရှိနေတဲ့ဖြစ်ဖြစ်တွေဟာတကမ္ဘာလုံးကိုရိုက်ခတ်နေတာမျိုးဖြစ်နေပါတယ်။အဲ့လိုအနေထားမှာဒီမြန်မာနိုင်ငံမှာဒီကုလသမဂ္ဂတက်တွေပေါ့နော် R2P ဝင်လာဖို့ဆိုတဲ့မျိုးလူထုတွေကတောင်းဆိုတယ်ဒီလိုတောင်းဆိုချက်တွေနဲ့ပတ်သက်ပြီးတော့ဒီပြီးခဲ့တဲ့သတင်းဘက်ကစစ်ကောင်စီရဲ့သတင်းစာရှင်းလင်းပွဲမှာဗိုလ်ချုပ်စောမင်းထွန်းပြောသွားတာကတော့ဒီမြန်မာနိုင်ငံဟာ R2B ဝင်ဖို့အခြေအနေလည်းမရှိဘူး။နောက်မြန်မာနိုင်ငံမှာဒီ R2B ဝင်လောက်တဲ့ဒီပြစ်မှုကျူးလွန်တာမျိုးတွေလည်းမရှိဘူးပေါ့နော်။အဲ့ဒီအတွက်သူတို့ဒီမြန်မာစစ်တပ်ဘက်ကလည်းဘာမှဟို R2B အတွက်လည်းဘာမှပြင်ဆင်ထားတာမရှိဘူးဆိုပြီးတော့ဒီမေ R2B နဲ့ပတ်သက်တဲ့မေးခွန်းကိုတုံ့ပြန်ဖြေကြားသွားပါတယ်။ဆိုတော့ဥပိုလ်လာတင်ရဲ့အမြင်မှာရော R2B နဲ့ပတ်သက်လို့ဥပိုလ်လာတင်အမြင်ဘယ်လိုရှိပါလဲရှင်။နိုင်ငံတကာကဝင်ရောက်ဆွတ်ဖက်ဖို့ဆိုတာကမ္ဘာနိုင်ငံအင်အားကြီးနိုင်ငံတွေရဲ့ strategic interest လို့ခေါ်တဲ့မဟာဗျူဟာမြောက်စိတ်ဝင်စားမှုအနေထားအမြင့်မြတ်မားမားရှိတဲ့နေရာမျိုးလည်းဖြစ်ရမယ်။အပြီးတော့ဒီလိုဝင်တဲ့အခါမှာလည်းပဲအဲ့ဒီတိုင်းပြည်ရဲ့အနေထားအရအချိန်တို့ကုန်ကြစည်တို့မြင့်မြတ်မားမားမရှိဘဲနဲ့ကူညီပေးလို့ရတဲ့အနေထားမျိုးမှာရှိတယ်ဆိုခဲ့လို့ရှိရင်တော့နိုင်ငံတကာမိသားစုကမြန်မြန်ဆန်ဆန်ဝင်လေရှိပါတယ်။သို့တော့ကျွန်တော်တို့တိုင်းပြည်မှာကတော့ခုနပြောတင်ပြတဲ့အချက်တွေအရနိုင်ငံတကာဘက်ကဒီထောက်ခံအားပေးခြင်းနဲ့တနိုင်ငံချင်းရဲ့စိတ်ဓာတ်တွေထက်သန်ပေမဲ့လို့ကုလသမဂ္ဂလူညိုရေးကောင်စီမှာအဲ့ဒီတရုတ်တို့ရုရှားတို့ရဲ့ဗီဒိုပါဝါသုံးနိုင်တဲ့အမြဲတမ်းအဖွဲ့ဝင်ဖြစ်နေတဲ့အချက်တစ်ချက်ကအမြဲတမ်းအဟန့်တာဖြစ်ခဲ့ပါတယ်။ဒါပေမဲ့ unauthorized intervention တို့ခေါ်တဲ့ကျွန်တော်တို့ဒီကိုဆိုဘိုမှာကျွန်တော်တို့နေတိုးကနေပြီးတော့ကိုဆိုဘိုကိစ္စတွေမှာဝင်ပြီးတော့ဆောင်ရွက်သွားတာမျိုးအီရတ်မြောက်ပိုင်းမှာကျွန်တော်တို့အမေရိကန်နဲ့နေတိုးတို့ကနေပြီးတော့ဝင်ဆောင်ရွက်သွားတာမျိုးတွေက unauthorized intervention တရားဝင်ကုလသမဂ္ဂရဲ့ခွင့်ပြုချက်မရှိဘဲနဲ့ဝင်ရောက်ဆောင်ရွက်တာမျိုးလုံလောက်တဲ့အကြောင်းပြချက်ကိုကိုယ့်အကူပြပြီးတော့ဝင်ရောက်ဆောင်ရွက်တာမျိုးတွေလည်းရှိခဲ့ပါတယ်။အကြောင်းကျွန်တော်တို့တိုင်းပြည်မှာဒီ R2P ဆိုတာကကုလသမဂ္ဂ R2P မရှိနိုင်ပေမဲ့လို့အခြားသောနိုင်ငံနဲ့ကျွန်တော်တို့ကိုထောက်ခံအားပေးတဲ့ဒီမိုကရေစီနဲ့လူ့အခွင့်အရေးကိုထိပါတာစော်ကားတာကိုမခံနိုင်တဲ့နိုင်ငံတကာမိသားစုရဲ့ပူးပေါင်းဆောင်ရွက်မှုနဲ့ဝင်ရောက်ကူညီဟန့်တားမှုမျိုးကတော့မဖြစ်နိုင်ဘူးလို့ကျွန်တော်တို့ပြောလို့မရဘူးဆိုတာမျိုးတော့ကျွန်တော်ပြောချင်ပါတယ်ဒီနေ့အတွက် VUTV သတင်းလောအစီအစဉ်ကတော့ဒီလောက်ပါပဲရှင်ကြည့်ရှုခဲ့ကြတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲကျန်းမာပေးခင်ကြပါစေကျမခင်ပြူထွေးပါရှင်